လာပါခင်ဗျာတနင်္လာနေ့တရီစီစဉ်ကနေကြိုးဆိုလိုက်ပါတယ်ဒီစီစဉ်ကိုဒေါ်ဘတ်အဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့အေစီကားနဲ့လာတဲ့စစ်ကောင်စီတပ်ဗိုလ်ကြီးဒဝဲမောင်မရှောင်းတံမှာပြစ်ဒဏ်ခံရတဲ့အကြောင်းစစ်ဆောင်တုံးနေတော်လိုင်းရံမွေထီထိုးသူတို့ထိုက်တီဘတ်ချောင်းသားစီဆော့ကူသွားတဲ့တင်တင်းနေတာကြီးမှာဘယ်ပြောင်းခလိုတဲ့ပြီးစော်တီတူကိုကြသိ60ချီမြင့်တဲ့အကြောင်းကလျောင်ချေစိတ်စစ်ကောင်စီတိုင်ရင်ဒီမှာတိုက်ပွဲဖြစ်တဲ့တည်ရင်ပါဝင်၃ရက်တွင်ရွှေတကြသားကြံ့၅ဒိနီပါဈေးကျသွားတဲ့အကြောင်းစတဲ့တည်ရင်တွေကိုနားဆင်ရမှာပါရေပြဘက်ကနေအေစီကားနဲ့လာတဲ့စစ်ကောင်စီအရာရှိတူဒဝဲမမေရှောင်းလမ်းဘက်မှာဒွန်လာတည်ရင်ဒီမှာဒွန်လာရေးတပ်တွေကပြစ်ခတ်ရှင်းလင်းလိုက်ပါတယ်ရေပြချေစိတ်စစ်ကောင်စီရဲ့ခမိုင်အန်တီယာခွန်တိုင်ရင်ကနေဒဝဲဘက်ကိုအေစီကားနဲ့လာတဲ့ပိုးကြီးစင်ဝင်အောင်ပြစ်ခတ်ရှင်းလင်းလိုက်တာလို့ရေပြည်သူကာကွယ်တပ်ကမနေ့ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ပိုးကြီးစင်ဝင်အောင်အေစီကားနဲ့လာမယ်ဆိုတာကိုကြိုတင်တင်ရလို့ဒဝဲမျိုးသားလွတ်မြောက်ရေးတပ်မတော် DNRE နဲ့ရေပြည်သူကာကွယ်တပ်ဖွဲ့ YPPDF အဖွဲ့ကစောင့်ဆိုင်တိုက်ခိုက်ခဲ့တာပါပြစ်ခတ်ခံရတဲ့ကားပေါ်မှာပိုးကြီးစင်ဝင်အောင်ရဲ့ဇနီးနဲ့ကလေးနှုတ်လဲလိုက်ပါလာပြီသူတို့ကိုဘေးလောက်ရာရွှေပြောင်းထားပြီးတပ်တကံပစ္စည်းတွေကိုတော့သိမ်းဆီးထားတယ်လို့ဆိုပါတယ်အဲ့ဒီညနေပိုင်းမှာတော့စစ်ကောင်စီတပ်ကမောင်မေရှောင်းရွာထဲတနေချင်းနဲ့ပြစ်ခတ်ခဲ့တယ်လို့မနေ့မနေ့ပိုင်းကလည်းမောင်မေရှောင်းရွာထဲစစ်ကြောင်းထိုးပြီးတေဝင်တေထွက်ရှာဖွေစစ်ဆေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ထိုင်းရောက်စစ်ဆောင်ဒုံနဲ့တော်လိုင်းရှမ်းမုံွေထီထိုးသူတို့ကဂျွန်လာတီယန်နေကဖွင့်တဲ့ထိုက်တီပထမဆုံးဘတ်၆သန်းစီဆော့ကူသွားပါတယ်ထိုက်တီပထမဆုဖြစ်တဲ့6လို့တိုက်ပထမဆုပတ်6တန်းကိုမြန်မာနိုင်ငံသားနှုတ်ကတီချစီကန်တူသွားတာပါပထမကန်တူရှင်ကထိုင်းနိုင်ငံတောင်ပိုင်းဖန်ကခရဲကိုမကြသိခင်ကမှရှောက်လာတဲ့မြန်မာနိုင်ငံသားမွန်နမနှုတ်ဖြစ်ပြီးစစ်ပွဲကြောင့်ထွက်ပြေးလာတဲ့စေဘေးရှောင်တွေဖြစ်ပါတယ်ထီဖွက်ခါနီညနေပိုင်းမှာထီလက်မှတ်တဆောင်းကိုဘတ်၈၀နဲ့လာရောင်လို့အဲ့ဒီမွန်နမကဝေပြီးကန်စန်လက်ရကဘတ်6တန်းဆုပေါက်သွားတာပါကန်တူရှင်နောင်တဲ့ဦးကတော့မြမတော်လိုင်းရရှမ်းပုံကိုအတွက်ထီလမန်တွေကိုအွန်လိုင်းကရှောင်းချချေဝယ်ယူအားပေးခဲ့တဲ့ပြည်တွင်နေသူတို့ဖြစ်ပါတယ်။ပတ်ချောင်းတန်းစီကန်ထူသွားကြသူတွေကစုချင်းငွေထုတ်ပေးဖို့အေစီမာမအဖွဲ့ကိုအကူအညီတောင်းထားတယ်လို့ဆိုပါတယ်။တိုက်ထီရဲ့ပထမဆုပတ်ချောင်းတန်းကိုမြန်မာနိုင်ငံသားတွေမကြာခဏကန်ထူလေးရှိပြီးပြီးခဲ့တဲ့မေလနဲ့ဧပြီလကလည်းဒဝဲဒေသခံတွေပေါက်သွားကြတာပါ။တနင်္လာမျိုးနေ့စီမြေကန်တိုင်းနှစ်စီလက်နဲ့ပါရှူလာပြီးပဲပြောင်းခလိုလာတဲ့ပြူစော်တီတုံကိုထောက်ပံ့ငွေကျသိ60ချီမြင့်ခဲ့ပါတယ်။တင်းနှိုင်းမျိုးနဲ့ညောင်ပင်ကွင်းရွှာရှိစစ်ကောင်စီရဲ့96တတိုင်ရမှာဖွဲ့စည်းထားတဲ့ပြူစော်တီအဖွဲ့ကအဖွဲ့ဝင်တူစစ်စီဒီမှာတောင်းရင်ကြနေချေတော်လိုင်းတက်ဖွဲ့စီဆက်သွဲပြီးပဲပြောင်းခလိုလာတာပါ။အဲ့ဒီပြူစော်တီကဖေဖော်ဝါရီလတတိယပတ်ကတည်းကခလိုလာတာဖြစ်ပေမဲ့လောက်ချိုရဲ့အခြေအနေအရဂျွန်လာဒီအန်နီမှာတင်ဝင်ထောက်ပြန်ခဲ့တယ်လို့အသေးစိတ်အချက်လက်ကိုလည်းမဖော်ပြထားပါဘူး။ပဲပြောင်းခလိုလာတဲ့ဘူစော်တီက AK မောင်ပြန်ဖရိုက်ပက်တလဲနဲ့ဂျီပေါက်နှစ်ခုဂျီဆန်118တောက်ယူဆောင်လာတယ်လို့ဆိုပါတယ်။လက်ရှိမှာတော့အဲ့ဒီဘူစော်တီအဖွဲ့ဝင်ဟောင်းကိုလောက်ချုံတဲ့နေရာမှာကောင်းမွန်စွာထားရှိထားတယ်လို့မြေခိုင်တိုင်ရင်နေကထုတ်ပြန်ထားပါတယ်။ရှီမျိုးနဲ့ကလျောင်မျိုးနာမရှိတဲ့ကြောက်ရွှာအခြေဆိုင်ခမရ408တိုင်ရင်ဒီမှာတော်လိုင်းပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့မင်းလာ31ရင်းကတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ကလျောင်ချေဆိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ရွှေပြည်လို့အဖွဲ့နဲ့ KTRA DNA တပ်ဖွဲ့တွေကကလျောင်ရှိပြူလမ်းမှာလမ်းပိုက်စစ်ဆေးနေချိန်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့စတင်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။တော်လိုင်းပူပေါင်းတပ်တွေကလည်းလေးဆံမမလက်နက်ကြီးကြီးလေးလို့အပါဝင်လက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်တိုက်ခိုက်ရှာစစ်ကောင်စီတပ်သားတို့သိဆုပ်သွားတယ်လို့မနေ့ကထုတ်ပြန်ထားပါတယ်။မေလ29ရက်ညကလည်းကလျောင်တဒါခေရှိစစ်ကောင်စီတပ်သားတွေကတနက်နဲ့ခြုံလာပြက်ခတ်ခဲ့တယ်လို့ကလျောင်ချေဆက်စစ်ကောင်စီတိုင်းတွေကလည်းမြို့ပောင်းချင်းကိုလက်နေချင်းနဲ့ပြက်ခတ်ခဲ့ပါလေ။နောက်ဆိုတဲ့ပုံနေနဲ့ရွှေနဲ့ထိုင်ပါစီအတဲချာချင်းတွေကိုပြောပြသွားပါမယ်။တဝဲစီဝဲမှာ၃ရက်ကာလတွင်ရွှေတကြသားကိုကြက်ငါးသိန်းနီးပါးစေးချသွားပါလေ။မေလ31ရက်ကအခေါရွှေတကြသားကို55သိန်း8000ပေါက်စေးစီရကဒီနေ့မှာတော့53သိန်းအတီးနဲ့စေးပွင့်ထားတာပါ။ထိုင်ပါစီလည်းပြန်ချသွားပြီးမြန်မာငွေတသိကို910ဘတ်စေးပွင့်ထားပါတယ်အခုလိုနားဆင်ပေးခဲ့တဲ့အတွဲချီစုတင်ပါတယ်ပရိသတ်ပေါင်း
ကိုရောစိတ်ပါကြမ်းမှချမ်းသာကြပါစေလို့ဒီဘက်ဝိုင်းထုံသားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။